ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များကိုယနေ့မှာတော့ကဘာကြီးပြတ်သုံးမှုကိုကြိုတင်ခန့်မှန်းနိုင်တဲ့ Domestic Nayi ကြောင့်လည်းကဘာပြတ်ဖို့စက္ကန့်60အလိုသာကျန်တော့တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရစေဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ပင်းကြည့်ပါသုတရရတ္တအောင်လင်းတို့နဲ့အတူဖြစ်မဲ့တဲထိတ်ရမှုကိုရိစကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ Tomorrow ရဲ့ Channel ကိုမျက်ချိမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် Subscribe Rate နေအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အနုမျိုးတိုက်ပင်ပညာရှင်များကနျူကလ িয়ার စစ်ပွဲနဲ့ရာသီဥတုဖောက်ပြန်ခြင်းကဲ့သို့သောဖြစ်တည်မှုဆိုင်ရာချိန်ချမှုတွေကြောင့်လူသားမျိုးနွယ်တွေဟာ2023ခုနှစ်မှာအန္တရာယ်ကြီးမားစွာရင်ဆိုင်ရမယ်လို့ယုံကြည်နေကြပါတယ်ဒီလိုမျိုးကဘာပြတ်သုံးသွားနိုင်တဲ့ခံမှန်းချီမှာမြင်းမြနီးကပ်နေပြီဖြစ်ကြောင်းကိုလည်း Domestic Clause လို့ခေါ်တဲ့ကဘာပြတ်ချိန်နိုင်ကြီးဖြင့်ပြီးခဲ့တဲ့အင်္ဂါနေ့ဇန်နဝါရီ24ရက်နေ့ကပြန်လည်သတ်မှတ်ခဲ့ကြရမှာအားတင့်စရာရလဒ်တခုထွက်ပေါ်လို့လာခဲ့တာဖြစ်ပါတယ်အနုမျိုးသိပ္ပံပညာရှင်တွေရဲ့ထုတ်ပြန်ချက်အရလူသားမျိုးနွယ်ဟာစစ်အေးတိုက်ပွဲအတွင်းကထက်ကြီးမားတဲ့ဖြစ်တည်မှုဆိုင်ရာချိန်ချောက်မှုတွေနဲ့ရင်ဆိုင်နေရကြောင်းလက်ရှိမှာသုံးသက်ချက်ချနိုင်ပါတယ်လူလုံပြတ်သုံးခြင်းတွေကိုသတိပေးရန်အတွက်လွန်ခဲ့သော86နှစ်ကဖန်တီးခဲ့တဲ့ဒီနာယီကြီးဟာယမန်နေ့ကတကောင်ရံမှာစတင်ပြီးစက္ကန့်60သို့ရွှေ့လျားသွားခဲ့ပါတယ်ယူကရိန်းမှာရုရှားရဲ့ဆက်လက်ကျူးကျော်နေမှုရာသီဥတုချက်တဲနဲ့ဇီဝဗေဒဆိုင်ရာချင်းချောက်မှုများဖြစ်တဲ့ COVID-19 ပြန့်နှံ့မှုတို့ဟာယခုလိုကမ္ဘာပြတ်သုံးမဲ့အနေအထားကိုခံမှန်းနိုင်တဲ့နိုင်ရွှေလျားသွားတဲ့အကြောင်းရင်းတွေကတစ်ခုပါရှိပါတယ်စီးတိုက်ပွဲကြီးပါဝင်လူသားမျိုးနွယ်တို့ပြတ်သုံးရန်အတွက်ရခင်ကတဲ့ပုံမနီးကပ်ပြီးနိုင်လက်တဟာပြောင်းလဲလာခဲ့တာပါလွန်ခဲ့တဲ့3နှစ်အတွင်းနိုင်ရာတန်းကောင်အချိန်မှာစက္ကန့်တရာမှာရပ်တန့်နေခဲ့ပြီးယခုချိန်ထိလူသားမျိုးနွယ်ရဲ့ပျက်စီးခြင်းတွေအနည်းဆက်ဆုံးအချက်ဖြစ်ရွှေ့လျားနေခဲ့ပါတယ်ယခုခါမှာတော့ယူကရိန်းစစ်ပွဲတွင်အန္တရာယ်များတိုးလာခြင်းကြောင့်နိုင်ရဲ့လက်တဟန်ရှိသူ90စက္ကန့်စာချီတလန်ထမှန်တိုးလာခဲ့ပါပြီဒီအတွက်ကြောင့်ဒီနိုင်ကြီးဆိုတာဘာလဲဆိုတာကိုအသေးစိတ်ကျွန်မကရှင်းပြပေးသွားပါဦးမယ်ရှင်ကဘာကြီးဆုံးသက်ဖို့မြင်းမြနီးကပ်လာကြောင်းပြသနေမယ်တင်ကြတာချိန်တစ်ခုဖြစ်ပါတယ်တန်းကောင်ရင်ကတော့ပျက်စီးခြင်းရဲ့ theory ဆိုင်ရာအမှတ်သားပါနိုင်ငံရေးတက်မှမှုများလက်နက်များဤပညာများရာသီဥတုပြောင်းလဲမှုနဲ့ကယောဂဖြားနာမှုတွေမှာဖြစ်ပေါ်လာတဲ့ချင်းချောက်မှုတွေဟာဒီနိုင်ကြီးကိုရွှေ့လျားစေနိုင်ပါတယ်သိပ္ပံပညာရှင်တွေရဲ့အချိန်ကာလတစ်ခုတွင်ဖြစ်တည်မှုဆိုင်ရာချင်းချောက်မှုတွေကိုဖတ်ရှုခြင်းပေါ်အခြေခံ၍နိုင်လက်တံတွေဟာတန်းကောင်ရဲ့နီးသို့မဟုတ်ပုံမရွှေ့ဝေးရာသို့ရွှေ့လျားသွားကြပါတယ်ဒါဆိုရင်နိုင်ကိုဘလို့သတ်မှတ်ပါတယ်ချီကာဂိုအခြေစိုက်အကျိုးမြတ်မြို့တော်အဖွဲ့အစည်းကြီးတကူကတော့ဂျိုးနဲ့လူသားတို့ပေါ်ကပ်ပီအနေများဆိုင်ရာအချက်လက်တွေပေါ်အခြေခံပြီး၎င်းတို့ကိုနှစ်စဉ် update လုပ်ရင်းသူတို့ website မှာအချင်းကိုပြသထားပါတယ် Nobel ဆုရှင်73ပါဝင်နျူကလ িয়ার နည်းပညာရာသီဥတုသိပ္ပံဆိုင်ရာသိပ္ပံပညာရှင်တွေနဲ့အခြားကျွမ်းကျင်သူများအဖွဲ့ဟာကမ္ဘာဖြစ်ရပ်တွေကိုဆွေးနွေးကြပြီးနှစ်စဉ်နိုင်လက်တံတွေကိုထားရှိရမယ့်နေရာကိုဆုံးဖြတ်ခဲ့ကြတာပါဒုတိယကမ္ဘာစစ်တွင်ကမ္ဘာပထမဆုံးနျူကလ িয়ার လက်နက်များထုတ်လုပ်ရန်အတွက် project ကိုလုပ်ဆောင်ခဲ့မှုတဲ့ Albert Einstein ပါဝင်အနုမျိုးသိပ္ပံပညာရှင်တစ်ခုက1948ခုနှစ်မှာဒီနိုင်ကိုဖန်တီးခဲ့ကြတာပါဒါဆိုရင်အခုဘယ်ချိန်ရှိပါပြီလဲတန်းကောင်ရဲ့နီးကိုစက္ကန့်တရာအထိတိုးလာခဲ့မှုပါတယ် Domestic Closer ယမန်နီးညကစက္ကန့်60ထပ်တိုးလာပြီးနိုင်ရတန်းကောင်ရဲ့နာရောက်မှုသမျှအနည်းဆုံးအချိန်ခုကိုရောက်ရှိလာခဲ့ပါပြီ2020ခုနှစ်ကတည်းကနိုင်ရစက္ကန့်တရာတိုးလာခဲ့ပြီး2023ခုနှစ်မှာတော့60စက္ကန့်ထပ်ပေါင်းလိုက်ရင်3နှစ်တွင်စုစုပေါင်း190စက္ကန့်2မိနစ်နဲ့စက္ကန့်30တကောင်ရဲ့နီးလာခဲ့ပြီလို့ဆိုနိုင်ပါတယ်ဒီလိုစက္ကန့်ရွှေ့လျားလာမှုဟာလေယခုနှစ်မှာရုရှားရဲ့ကျူးကျော်မှုကယူကရိန်းနျူကလ িয়ার စစ်ပွဲအတွက်ထိန်းချုပ်မှုတွေကိုထိဟတ်စေမှာဖြစ်ပါတယ်။နိုင်ရလွန်ခဲ့တဲ့နှစ်ပေါင်း850ကျော်မှစတင်ပြီးညတန်းကောင်အချင်းကိုနီးကပ်စွာရွှေ့လျားလာခဲ့ပါတယ်။
တန်းကောင်ရင်နေ18မိနစ်အကွာရောက်နေခဲ့ချိန်မှာ1992ခုနှစ်မှာစစ်အေးတပ်ဖွဲ့ပြီးဆုံးခဲ့ပါတယ်။နိုင်ငံစလုံးရဲ့နျူကလ িয়ার လက်နက်များကိုတိတိတသားရှော့ချပေးတဲ့မဟာဗျူဟာလက်နက်ရှော့ချရေးသဘောတူစာချုပ်ကိုလက်မှတ်ရေးထိုးလိုက်တာကြောင့်နိုင်ယာ1992မှာကမ္ဘာပြတ်မဲ့နေ့နဲ့အဝေးဆုံးမှရှိနေခဲ့ပါတယ်။ဒါကြောင့်ကျမတို့ဟာမကြုံစဘူးအနည်းငယ်မြင့်မားတဲ့ကာလတွေမှာနေထိုင်နေကြပြီးဒီနိုင်ကြီးရဲ့အချိန်ကလည်း၎င်းဖြစ်မြန်မှုကိုထင်ဟပ်နေပါတယ်။တန်းကောင်ရဲ့အချိန်နဲ့60စက္ကန့်ပဲကွာဟတော့တာကတန်းကောင်ကိုကဘာပြက်ကင်းလို့သတ်မှတ်ထားတာကြောင့်ကဘာကြီးပြက်စီးဖို့အနီးကပ်ဆုံးအချိန်ကိုရောက်ရှိလာတာဖြစ်ပါတယ်။ဒါဟာကျမတို့ကျွမ်းကျင်သူတွေနေနဲ့ပေါ်ပေါ်တန်တန်လိလိရှုထားမယ်အရာမျိုးမဟုတ်ပါဘူးလို့ BAS ရဲ့ဥက္ကဋ္ဌနဲ့ CEO ကတော့ဇန်နဝါရီ24ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာသတိပေးပြောကြားခဲ့ပါတယ်။သူမကဆက်လက်ပြီးအမေရိကန်အစိုးရ NATO မဟာမိတ်များနဲ့ Ukraine တို့နေနဲ့တွေ့ဆုံဆွေးနွေးဖို့လမ်းကြောင်းများစွာရှိပါတယ်။နိုင်ကိုနောက်ပြန်လှည့်သွားဖို့သူတို့ရဲ့စွန့်ရည်တွေကိုအပြည့်အဝအသုံးချလေ့လာဖို့ပညာရှင်တွေကိုလည်းကျမတို့တိုက်တွန်းထားပါတယ်လို့ဆိုသွားခဲ့ပါတယ်ရှင်။ဒါကြောင့်မိမိယုံကြည်ကိုးကွယ်ရာဘာသာတရားမှညင်ညွှန်းရင်းကဘာပြတ်ဖို့စက္ကန့်60အလိုကိုကျမတို့ကြိုးစောင့်နေကြပါစို့လားရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်။ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။